Hello, ladies and gentlemen, guys and girls. My name is Wang Fugulo, again from scientificgoal.org. In the middle of the Kumbuna ni Pandi, Pandi ni le chano miu miu piyo gaya, taku ro chan gaya chano, or inline template chan gaya na, okay. Pandi ni le miu miu piyo gaya de, pen jo Kumbuna ni u, te Pandi de Kumbuna ni u, peros Kumbuna ni u, chwaan mi yo, po piya ni u le piyo gaya. Di tinga da ma chano wa, kubayin Kumbuna ni ku, scratch ka di sao jame. And yeah, John Blue Tisau carrier in my life component could disarmado and G generic C so we are a component nail be late. I'm not component need a cuckoo name be late. I'm a MG generic C so we are data flat, data layer, not dash layer. Flagajara Noa, go by four on a panty or go by suffer on a panty vene or flap of a four on a barber and disarmable. Be dex in Einstein be luyare, be in Joa dex, IND so you are. Inline template build here, the template file in Pandio, HTML file in a Pandio in a Joa component director or decorator and material. Okay, be my Joa live component name be later. Who are general Kuba component could dissolve him? You think about your Navi dissolve be about dissolve be. You think about dissolve her at Chadu Genova, the center than in a Palo Palajano Gura, Mammy, Rita, La Rangino, and GSEF we serve so your Rangime. Can I saw it? Page Google Chrome web browser open have you LOC and look at who say phone number lead on the open alignment. Currently, to run it all. So that's in the net jar, you know. Okay, look at who port, look at who say phone number lead on the Yama Saran area. Can I sound me? Sangaya, I know, let's go to Miami, Miami, Kusan Nemajo, check access automation lonely. Okay, yeah, we don't much allow you may end up a ballo credit. Oop, look at who's a born a man lead on the yard. And I call I am a hello, I am Chan Component, so you're starting to be on the real. And who John Kuan Component could be some the animity sort of the animity sort of Magna off high up. Off high life, some are yet high life being my pure car. And who John for a good disarm and name is on contact you name be like me for a good time to see one DCT contact or not. And our component could design your fine leaf and dig a main fire component.ts fine enough. Now find your general option and fine evil. And a cool general allow your component to cook this out. You may draw tie sacrifice to cook or not. My tie sacrifice of your name is about or see about so contact now. C1D CD contact or C1B and yet the component.tx. So you just open the gap now. At the end, my live yak so we get it him and I'm being it on TV like now. Also ကျွန်တော်မှာ find the coupon DUI အဲ့တော့ MIDI component မဆို component အားလုံးက Angular ရဲ့ core library က core module က component ကို import လုပ်ထားရတယ်အဲ့တော့ကျွန်တော် import လုပ်မယ့်နံပါတ်1ဘာအောင်လဲ C1PO any any component ဆိုရဲ decorator ကိုပြီးရင်ဘယ်ကနေလဲဆိုတော့ Angular library က Angular library ဆိုဒီ module library ကပြောရတယ်နော် module မှာ Angular ရှိပြီးတယ်မှာ Angular နော်အဲ့တော့သူ့စီကကျွန်တော်တို့လှမ်းပြီးတော့ import လုပ်မယ်ဆိုတော့သူ့ကိုကျွန်တော်လှမ်းညွှန်ပေးရမယ်အဲ့ angular multi module folder ရဲ့နေလမ်းညွှန်ပြီဆိုရင်အားလုံးဆို assign နဲ့ညွှန်ရနော်။ဟော angular folder ကနေပြောလမ်းညွှန်ပြီဆိုရင် angular module တွေအားလုံးယူတုံးတော့မယ်ဆို add angular လို့ခေါ်တော့ပြီးရင်နောက်က core ဆိုပြီးဒါ core library ရဲ့က component ကိုကျွန်တော် component decorator ကို import လုပ်လိုက်တာရနော်။ f1 မဟုတ် f1 from okay ရပါတယ်ဆိုကျွန်တော်မှာ control shift f နဲ့ control s save ထားလိုက်မယ်။လို့ဆိုမတုံးလေးလို့သူကဟိုအရာကမလင်းလာတယ်ရနော်။ကျုံးစတုံးမယ် type script ရဲ့app symbol လေးတုံးပြီးတော့ CUBUIND component ကိုချိန်ရမယ်။ဒီမှာမှာကျွန်တော်က object တချို့ထည့်မယ်။အဲ့တော့ဒီ object တစ်ခုထည့်ပဲပြောတာ။အဲ့ object မှာကျွန်တော်ဘာပါမလဲဆိုတော့ SCINCT word selector ။အဲ JSON object မဟုတ်ဘူး။ JSON object ဆိုဒီမှာလည်းကျွန်တော်က SCINCT word selector ပဲ SELECT ပဲ။ double quote တွေပါအထက်မှာကိုက JavaScript object ဖြစ်တဲ့အတွက်ကြောင့် SCLECT word selector selector မှာကျွန်တော်ကနာမည်ကိုကြိုက်တာပြီးလို့ရတယ်။တော့ဆိုတော့ကျွန်တော်ကအလွယ်ပဲပေးထားမယ်။ဘာလို့ပေးထားမလဲဆိုတော့ contact ဆိုတော့ကျွန်တော်ကC1D CD contact app contact လို့ပြီးရမှာနော်ဟိုပုံမှန်ပဲ angular style မှာ C1D DCD contact ဒီ app prefix လေးကိုလည်းနောက်ပိုင်းပြောင်းခြင်းကျွန်တော်ပြောင်းနေပြီးပြောပြမယ် project starting တိစောက်ခဲ့ရ prefix ကိုကိုယ်စစ်ကြိုက်သုံးလို့ရတဲ့နေပေါ့နော်ပြီးကျွန်တော် template UI ချိန်ညာမယ်လို့ဆိုကျွန်တော် template က inline style နဲ့တောင်းပါမှာနော် template ကိုကြာတော့ PLAT template ကိုကြာတော့ကျွန်တော်ကဘာထားမလဲဆိုတော့ဒီ bab tips လို့ခေါ်လာအဲ့ဒီ declarer လေးနာ h1 hello i am
CNDCD counter page လို့ပြောလိုက်မနော်ပြီးရင်နောက်မှာကျွန်တော် comma ခံထားအောင်မယ် comma ခံမဲ့ဒီတိုင်းပဲထားလိုက်တော့မယ်ပြကျွန်တော်ဘာမှမလုပ်တော့ဘူးဘလို့ဆိုတော့ကျွန်တော်ကဒီမှာလာယူ style file ထည့်ရမှာပုံမှာဆိုတော့နော်အမှုစတိုင်ယူအာမ်ပေါ့ဗျာနော် URL ဆိုပြီးဖိုင်ကိုလှမ်းညွှန်လို့ရတယ်ဒါရဲ့ style ရေးချင်တော့ s ဆိုပြီးတော့ style ထိုးထားရေးလို့ရတယ်ဒါပေမဲ့ style ကကျတော့ option နဲ့ template ကတော့ option နဲ့မဟုတ်ဘူး style မထည့်လည်းရတယ် template ကမထည့်လို့မရဘူးနော် okay ရပြီကျွန်တော်ကကိုယ်ပိုင် component ကိုတိစောက်ပြီးပါပြီအဲ့ဒီ component ကိုတိစောက်ပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့အဲ့ဒီ component ကို export လုပ်ထားမယ်ကျွန်တော်ကိုယ်ပိုင် component ကိုအဲ့ဒါမှဒီဘက်ကနေကျွန်တော် app module ရနေပြီးတော့ဒီကနေလှမ်းပြီးတော့ import လုပ်လို့ရမှာဒီဘက်က export လုပ်မှာเนาะ ex priority export cins class ကျွန်တော်တို့ရဲ့ contact component ဆိုတော့ contact con ရဲ့ဒီ component လေးကို export လုပ်မယ် channel control ng init ကိုဟို extra လုပ်တာတွေပါအဲ့ဒါတွေမထည့်တော့ဘူးလीနော် okay ရပြီကျွန်တော် control shift f နဲ့ format ချတယ် control s နဲ့စီလိုက်တယ်ဒီမှာဘာမှမရေးဘူးဖြစ်တဲ့ကြောင့်ရိုင်းမထားလိုက်မယ်နော် control z ရိုင်းမထားလိုက်မယ်ဒီကကျွန်တော် component ကကျတော့ဘာပြောနေလဲဆိုတော့ component x not include c1bu onion component okay ဒီ component ကိုကျွန်တော် app module မှာမသုံးရသေးဘူးလို့ပြောတာနော်ဒါ id ရဲ့လိုရတဲ့ပုံညံကောင်းတာသူသိနေတယ် okay အဲ့တော့ကျွန်တော်ကကိုယ်ပိုင် component ကိုတိစောက်ပြီးဟောရဆိုရင်၎င်း component ကိုကျွန်တော်က app module ထဲမှာထည့်ရမယ် ပုံမှန်ကျွန်တော်တို့ဟိုဥစားလေးဟို anti generic c ဆိုတဲ့ command နဲ့ သုံးလို့ပါပဲမှာလာပြီးတော့ import ဆိုပြီးဘာလုပ်ရမှာလဲကျွန်တော်ရဲ့ coupon component ဖြစ်တဲ့ contact contact component ကိုလမ်းခေါ်တာသူ့လိုလို id ရ import လုပ်ပြီးလားအတွက်မလား contact component ကိုပြီးတော့သူ့ဘက်လို id လို့ import လုပ်ပြီးတော့သူ့ဘက်လို့အမှားပြရတယ်ကျွန်တော်ဒီ id ကနေမယူကိုယ့်ဘက်ကိုရေးပြမယ်နော်ကိုယ့်ဘက်ကိုရေးမယ်လို့ပြောခဲ့တော့လေနော် error imp ဘာဒီ import လုပ်မယ်ဘာလို့လဲဆိုတော့ကျွန်တော်တို့ c1 dct contact c1b1 ရဲ့ component ကိုဘယ်ရလဲဆိုတော့ကျွန်တော်တို့ရဲ့ file ကိုကျွန်တော်တို့ loading လုပ်မှာအရင်ကကျွန်တော်တို့က angular library ရဲ့ယူမယ်ဆိုရင် angular angular နေနော်အခုကျွန်တော်တို့ရဲ့ global file ဆိုတော့ dot အမြင်ဆုံး ပြီးရင်ကျွန်တော် contact folder ရဲ့မှာ contact component .ds ကိုလိုက်ယူမယ်လို့ပြောလိုက်မယ်နော်ဒါကျွန်တော်တို့ကခြေညာတော့ရှိသေးတယ် import လုပ်တော့ရှိသေးတယ် declare မလုပ်ရသေးဘူး component ကိုအဲ့တော့ declare လာလို့မှာ c1 dct contact component ဆိုပြီး declare လာလိုက်မယ် ပြီးရင်ကျွန်တော် control shift f နဲ့ format ချမယ် control s နဲ့စီမယ် လက်တွေ့ကျွန်တော်တို့ရဲ့ component လေးအလုပ်လုပ်လားမလုပ်လားကိုကျွန်တော်စမ်းလို့ရပြီစမ်းတော့ဘယ်လိုစမ်းလဲဆိုတော့ကျွန်တော် parent component ထဲမှာကျွန်တော်တို့ရဲ့ component လေးရဲ့ selector ကိုသွားထည့်ထားလိုက်မယ် အဲ့တော့ parent component ပါမှာလဲ app component .dir sorry app component .html parent component view ထဲမှာနော် ဒီမှာကျွန်တော် library library လေးတစ်ခုခံလိုက်မယ် ပြီးရင်ကျွန်တော်ဒီမှာလာပြီးကျွန်တော်တို့ရဲ့ selector လေးကို app content ဆို selector လေးလာထည့်မယ် ပြီးရင်ကျွန်တော်က mg serve ဆိုပြီးကျွန်တော် run ကြည့်လိုက်မယ် mg serve serve ဆိုပြီးတော့ enter ခေါ်လိုက် ဒါဆိုရင်ခဏလေး compile လုပ်မယ် ပြီးရင်ကျွန်တော်အပြည့်ပြပေးလိမ့်မယ်နော် ကူပိုင် component ရေးဆိုရတဲ့တအားခက်ခဲခဲမဟုတ်တော့မင်းစုကြောင်ပြောင်းပြောင်းမရေးချလိုက်အောင်နေမယ်ကျွန်တော်လွယ်လွယ်ကူကူပဲနော် JavaScript ကိုကျွမ်းထားဖို့လိုတဲ့ EX file နဲ့ EX SQL နဲ့တော့ပေါက်ထားဖို့လိုတာပါနော်ဆိုတော့ JavaScript တကယ်တော့မင်းစုကိုတွားကြည့်လိုက်ကျွန်တော် refresh လုပ်လိုက်ပြီဒါဆိုရင်ဟာလို့ I am contact page နော်အဲ့မဲ့ဒီတိုင်းရေးတာကတော့မင်းစုကိုသိအောင်ကျွန်တော်ကရေးပြတာဟို programmer အနေနဲ့ကိုကတော့ရေးတတ်နေရမယ်လीနော်ဒါပေမဲ့အလုပ်မြန်ခြင်းလို့အလုပ်ပွင့်ခြင်းလို့ကျွန်တော်ကဒီမှာလာပြီးတော့အလွယ်တိစောက်တာကတော့ဒါပြဿနာမရှိဘူးပေါ့နော် ပြီးရှင်နေမှာကျွန်တော် anti generic c ဆိုပြီးတော့လည်းမနေတခုပေးပြီးတိစောက်လိုက်လို့ရအောင်နော်အဲ့တော့အဓိကကတော့ကျွန်တော်ပြောချင်တာကိုယ်ပိုင် component တိစောက်တဲ့ခါကျရင်ဒီ angular ကိုကိုယ် library ရဲ့နေ component ကို import လုပ်ထားပြီးရင်၎င်း component မှာကျွန်တော်တို့ရဲ့ component မှာမှာ selector တက်မှတ်မယ် selector app contact ဆိုရဲ selector လေးကို parent component ရဲ့ view file ဖြစ်တဲ့ app component .html ထဲမှာလာပြီးထည့်ပြီးလိုက်တယ်ဒါဆိုပေါ်ပြပေးသွားတယ်နည်းနည်းမသိလို့ရှုပ်ရင်ရှုပ်နေမယ်ဒါပေမဲ့ဘောပင်လေးနဲ့ချပြီးတော့မြင်းချောင်းလေးဆိုမြားလေးဆိုဘယ်ကနေပေးလို့တော့လဲဆိုတာအသေးချမှတ်ရင်လွယ်လွယ်လေးပါကျေးဇူးများဒီမှာ wifi ကိုလာပါ sunday.org ပါ